အေးမြချီနေတဲ့ခံစားမှုအသက်ကြိုက်တယ်ညောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတိုခုကန်ထရီရက်ဆန်ဘီဘော့စ်ကောင်းစင်နဲ့ဖရီရှိုးတခုကိုဇူလိုင်လ24ရက်နေ့က48လမ်းမှာရှိတဲ့7 joint bar မှာပြုလုပ်ခဲ့ပါတယ်ဒီပွဲမှာမတူညီတဲ့ဂီတအမျိုးအစား3မျိုးကိုခံစားရမှာဖြစ်ပြီး MD Pocket Romance House နဲ့ CPU Minute ကဖျော်ဖြေတင်ဆက်ခဲ့ကြပါတယ်မတူညီတဲ့ဂီတ3မျိုးကိုဖျော်ဖြေခဲ့တဲ့ဘန်တွေနဲ့ပတ်သက်ပြီးပွဲလို့ရတဲ့ရည်ရွယ်ချက်ကိုစီဖြိုးမင်းကပြောပြခဲ့ပါတယ်။ဒီမှာလာဖျော်ဖြေလူတွေတကယ်ဘန်အသစ်တွေပေါ့နော်။တို့တို့အတွက်အဓိက platform တွေကျွန်တော်အဲ့လိုမျိုးလုပ်ပေးသွားမယ်ဥစ္စာ။အဓိကတို့ဖျော်ဖြေဖို့အတွက်နေရာတွေပေါ့နော်။ဒီလိုမျိုးအသစ်တွေရှိရတကယ်ကောင်းတဲ့လူတွေရှိရအဲ့လိုမျိုးလူတွေအတွက်ကျွန်တော်ကရည်ရွယ်ချက်ကျွန်တော်လုပ်တာပါ။ဒီမှာပွဲလို့ပြောရရင်နောက်တခြားဘာတွေမှလည်းကျွန်တော်ဒီလိုမျိုး set တိုက်အဲ့လိုမျိုးဒီလိုတက်တဲ့စားဖန်တွေနဲ့ကျွန်တော်ပွဲလို့ဖို့အများကြီးရှိပါတယ်။ဒီပွဲမှာဘန်တွေရဲ့ဖျော်ဖြေမှုတွေနဲ့အတူ B-box တီးပြတဲ့ဖျော်ဖြေမှုတွေလည်းပါဝင်ခဲ့ပါတယ်။လူနဲ့ country guitar တွေကြမှာ beatbox ကိုထည့်သွင်းခဲ့တာနဲ့ပတ်သက်ပြီးရှင်းပြခဲ့ပါသေးတယ်။ကျွန်တော်ကိုယ်တိုင် beatbox ဆိုတဲ့အဲတော့ဟိုတို့ကလည်း beatbox တွေထည့်ရပါလား။ကျွန်တော်ကပန်နေပဲဖြိုနေတာ beatbox ဆိုဟာ just ဒီ blues တွေဒီ country တွေကြမှာဘယ်လိုလို beatbox ကပါလား။အထူးစမ်းလည်းဖြစ်သွားမယ်။အဲပြီးတော့ဒီချစ်ရ music တွေကလည်းဟိုမျောတဲ့ဟာလည်းမျောမယ်။ဟိုကလုရရဟာလည်းကမယ်။အဲ့လိုရောဆက်ပြီးတော့မှနောက်ကျမှ beatbox နဲ့လုံးဝအကြွအဲ့လိုပုံစံမျိုးဖြောင်းကျွန်တော်လုပ်ထားပါဟုတ်။ Just နဲ့ blue music ကို Romance House Band ကအုံကျွန်းသချင်းတွေကာဘာသချင်းတွေနဲ့ဖျော်ဖြေခဲ့ပြီး MD Pocket Band ကတော့ Country သချင်းတွေနဲ့ပရိသတ်တွေကိုဆွဲဆောင်ခဲ့ပါတယ်သူတို့ကြကြအနေနဲ့ဒီပွဲမှာအုံကျွန်းသချင်းတွေနဲ့ကာဘာဆောင်းတွေကိုပါနားဆင်ခဲ့ရပါတယ် MD Pocket Band ရဲ့အဆိုရှင်တယောက်ဖြစ်တဲ့ချင်းမင်းကသူ့အနေနဲ့ပရိသတ်တွေကိုပြောရွှင်သွားစေခြင်းနဲ့ခံစားချက်လေးပေးချင်တာပါလို့ပြောပါရစေ။ကျွန်တော်တို့တချင်းကဟိုဘယ်လေးပြောရရင်အရင်ဆိုရတာဟိုဆိုရတာတော့နားထောင်တော့အဆင်ပြေဟိုကျွန်တော်တို့စာသားတွေလည်းတိတ်အများကြီးမပါဘူးရွှေချင်းနေဘူးဒီကြောင်းနဲ့ကြောင်းပဲပါတယ်ချင်းနေတယ်ရှိရဲ့အဲ့တော့ဟိုကျွန်တော်လည်းပြေပြေရှင်နဲ့လိုက်ဆိုကြတယ်ကျွန်တော်တို့လည်းပြေပြေရှင်နဲ့ဆိုကြတယ်အဓိကတော့ကျွန်တော်တို့အခုပေးချင်တဲ့ message ကတော့အဲ့လိုအကုန်လုံးပြေပြေရှင်ရှင်လေးဖြစ်သွားစေချင်တဲ့ခံစားမှုကိုပေးချင်တာပါ